မင်္ဂလာပါဒီဗီဒီယိုမှာကျွန်တော်ကနေဒါနိုင်ငံဗန်ကူးဗားမြို့မှာ2021ခုနှစ်အတွက်ဒုတိယရဲ့အသုံးစိတ်ဘလောက်ကုန်ကျတယ်လဲဆိုတော့ကျွန်တော်တွေ့ပြပြီပါမယ်ခုနောက်ပိုင်းကနေဒါကိုပြောလာခြင်းတဲ့သူတွေလည်းများလာတယ်စိတ်ဝင်စားတဲ့သူတွေလည်းများလာတယ်နောက်ပြီးတော့ကျွန်တော်ရဲ့ဗီဒီယိုအောက်မှာလည်းကွန်မန့်တွေနဲ့ပေါ့နော်မေးလာတာရှိလို့ကျွန်တော်ဗီဒီယိုလေးကိုလုပ်ပေးလိုက်ကြပါအ
နောက်ဖက်ချမ်းမှာရှိတာအဲ့တော့ကျွန်တော်တို့အေရှားဘက်ကလာမယ်ဆိုရင်တော့ဗန်ကူးဗားကအနီးဆုံးမြို့ပေါ့နော်ကနေဒါနိုင်ငံရဲ့လူဦးရေအများဆုံးဖြစ်တဲ့တိုရန်တိုမြို့ကတော့အွန်တယ်ရီယိုပြည်နယ်မှာရှိတာသူကတော့နိုင်ငံရဲ့အရှေ့ဘက်ချမ်းမှာပေါ့နောက်ပြီးတော့ကနေဒါနိုင်ငံရဲ့ဒုတိယလူဦးရေအများဆုံးဖြစ်တဲ့မွန်ထရီယယ်မြို့ကတော့ပြင်သစ်စကားနဲ့အင်္ဂလိပ်စကားနှစ်မျိုးလုံးပြောတဲ့ကူဘက်ဆိုတဲ့ပြည်နယ်မှာရှိတာပေါ့နော်နိုင်ငံရဲ့မြို့တော်ကတော့အော်တဝါမြို့ပါအော်တဝါကတော့အွန်တယ်ရီယိုပြည်နယ်မှာရှိတာပါကျွန်တော်နေတဲ့ဗန်ကူးဗားမြို့ကတခြားမြို့တွေနဲ့ဆိုင်ဘာတွေအားသာချက်ရှိလဲဆိုတော့ဗန်ကူးဗားမြို့ကတခြားမြို့တွေလောက်မအေးဘူးပေါ့အခုဆိုရင်ဖေဖော်ဝါရီလ15ရက်2023တခြားပြည်နယ်တွေမှာဆိုရင်နေနေကြနေတယ်ရန်အေးနေရပေါ့နော်ဒါပေမဲ့ကျွန်တော်ဗန်ကူးဗားမြို့မှာကျတော့သူကຫນွေဦးရာသီလိုမျိုးရာသီဥတုကဖြစ်နေပြီ temperature က5 degree celsius 7 degree celsius လောက်ပဲရှိတာပေါ့ညဘက်တည်းရောက်ရင်တော့1 degree လို့2 degree celsius လောက်တော့ကျသွားပါတယ်နောက်ပြီးတော့ဗန်ကူးဗားမြို့ကျတော့အေရှားနဲ့နီးရယ်လို့ပြောရမှာပေါ့နော်အဲ့တော့အေရှားအစားအသောက်တွေပေါ်တယ်အေရှားစားသောက်ဆိုင်တွေပေါ်တယ်အေရှား grocery တွေစုံတာပေါ့နောက်ပြီးတော့ Asian တွေလည်းပုံများတာပေါ့အားအနေချက်ကိုပြောရဆိုရင်တော့ဒီဗန်ကူးဗားမြို့ကမိုးတော်တော်ရွာတယ်ဥပမာဆိုရင်တပတ်မှဆိုရင်တရက်နည်းလောက်ပဲနေထွက်တာပေါ့နော်ဇန်နဝါရီကတော့မိုးရွာနေတာနေကောင်းကောင်းထွက်တာဆိုတော့နွေရာသီလောက်ပဲရှိတယ်နွေရာသီကလည်းဇူလိုင်ကနေပြီးတော့စက်တင်ဘာလောက်ပဲရှိတာပေါ့ Okay ဒါဆိုရင်ကနေဒါနိုင်ငံနဲ့ဗန်ကူးဗားမြို့အကြောင်းကိုနည်းနည်းလေးရင်းနှီးသွားပြီလို့ယူဆပါတယ်အဲ့တော့ကျွန်တော်တို့အသုံးစိတ်တွေစပြီးတော့တွက်ကြည့်လိုက်အောင်အသုံးစိတ်တွက်တဲ့နေရာမှာကျွန်တော်အသုံးစိတ်ထဲမှာအများဆုံးဖြစ်တဲ့ကျွန်တော်အိမ်လာကကိုကျွန်တော်အရင်တွက်ပြမယ်ကနေဒါနိုင်ငံမှာပန်ဒမစ်ဖြစ်တဲ့အချိန်ကစပြီးတော့အိမ်ဈေးတွေအိမ်လာကတွေတော်တော်ဈေးတက်သွားတာပေါ့နော်အဲ့ဒီမတိုင်ခင်ကတော့ဒီလောက်ဈေးမတက်ဘူးပေါ့အိမ်လာကကိုပြောတဲ့အခါမှာအိမ်လာကတွေကဘလို့ချက်တွေပေါ်မှာမူတည်ပြီးတော့အနည်းအများရှိလဲပေါ့ဥပမာဆိုရင်ကိုနေတဲ့နေရာကနေရာကောင်းလားပေါ့နော်ဥပမာရထားဘူးတာနဲ့နီးလား shopping mall နဲ့နီးလားဒါမှမဟုတ်ကိုကသူများနဲ့ share ပြီးတော့နေနိုင်လားဒါမှမဟုတ်ကိုကတယောက်တည်းသီးသန့်နေချင်လားအဲ့လိုတွေပေါ်မှာမူတည်ပြီးတော့ဈေးကအမျိုးမျိုးကွာနောက်ပြီးတော့လူအများစုကဗန်ကူးဗားဆိုပြီးတော့ပဲသိတာပေါ့နော်အမှန်တော့ဗန်ကူးဗားမြို့နဲ့ကက်ရက်မြို့တွေလည်းအများကြီးရှိပါတယ်ဥပမာ Burnaby တို့ Surrey တို့ Richmond တို့ North Vancouver တို့အဲ့ဒီမြို့တွေလည်းရှိတာပေါ့နော်အဲ့ဒီမြို့တွေမှာတော့ဗန်ကူးဗားမြို့နဲ့ရှင်အီလာကကအနည်းငယ်ဈေးသက်တာတက်ပါတယ်ကျွန်တော်ကတော့ခုလက်ရှိဗန်ကူးဗားမြို့မှာနေတာပေါ့နော်အဲ့တော့ကျွန်တော်အခုတွက်ပြမဲ့အင်္ဂလာကကလူတယောက်စာအတွက်ဗန်ကူးဗားမြို့မှာတစ်လဘယ်လောက်လောက်ကုန်နိုင်တယ်လဲဆိုတာကျွန်တော်တွက်ပြပါမယ်ကိုကတကယ်လို့သူများနဲ့ share ပြီးတော့နေနိုင်တယ်ဆိုရင်အင်္ဂလာကတက်တာပါပေါ့ဥပမာအိတ်တိမ်မှာအခန်းပေါင်း3-4ခုလောက်ရှိရပေါ့နော်ကိုကအဲ့ဒီကအိတ်ခန်းတစ်ခန်းကိုယူထားတယ်မိဖို့ကြောင့်အင်္ဂလာသူများနဲ့ share ရမှာပေါ့အဲ့ဒါဆိုရင်ဈေးအပေါ်ဆုံး900နေပြီးတော့ဈေးအကြီးဆုံး900-1000လောက်ထိပေးရတယ်ပါတယ်ဒါတွေကလည်းကိုနေတဲ့အိမ်ပေါ်မှာမူတည်တာပေါ့နော်ကိုအိမ်ကဘူဒါနဲ့နီးလားအချောင်းနဲ့နီးလားshopping mall နဲ့နီးလားဘတ်စကာဂိတ်နဲ့နီးလားပြီးတော့ကိုနေတဲ့အခန်းကဘယ်လောက်ကျယ်လဲကိုအိမ်ရဲ့ condition ပေါ်မှာမူတည်ပြီးတော့ဒါဈေးတွေက900နဲ့1000လောက်နေဖြစ်သွားတာပါနော်ဒါကတော့သူများနဲ့ share ပြီးတော့နေရဈေးကိုပြောတာပါတကယ်လို့ကိုကသူများနဲ့လုံးဝမ share ချင်ဘူးတယောက်တည်းပဲသီးသန့်နေနေတယ်ဆိုရင်တော့ဒလာစာအင်္ဂါကက1200နဲ့ပြီးတော့2400လောက်ထိကျနေပါတယ်အဲ့ဒါလည်းကိုနေတဲ့အိမ်ရဲ့အခြေအနေပေါ်မှာမူတည်ပြီးတော့ဈေးကွာသွားတာပေါ့နော်အခုမှကိုနေတဲ့အိမ်ကဘူဒါနဲ့နီးလားကျောင်းနဲ့နီးလား shopping mall နဲ့နီးလားပြီးတော့ကိုရဲ့အခန်းကဘယ်လောက်ကျယ်လဲကိုရဲ့အိမ်ကဘယ်လောက်သစ်လဲဘယ်လောက်ဟောင်းလဲပေါ်မှာမူတည်ပြီးတော့ဈေးကကွာသွားတာပေါ့အဲ့လိုတယောက်တည်းနေတဲ့အိမ်တွေကလည်းမျိုးစားမျိုးမျိုးရှိတယ်ဈေးအကြီးဆုံးကွန်ဒိုတွေရှိမယ်နောက်ပြီးတော့ဈေးသက်တာတဲ့ bachelor suite တွေရှိမယ် bachelor suite ဆိုတာအိမ်ခန်းသီးသန့်မပါဘူးအကုန်လုံးကတနေရာထဲမှာပဲပေါ့နော် living room ရဲ့အိမ်ခန်းရဲ့မိဖို့ကြောင်တွေကကောင်းတခန်းထဲမှာပဲပေါ့အဲ့ဒါကို bachelor suite လို့ခေါ်တာနောက်ပြီးတော့ basement နေဆိုရင်လည်းဈေးသက်တာလည်းပါတယ်ဥပမာဆိုရင်အပေါ်ထဲမှာတခြားသူတွေနေရပေါ့နော်ကိုကအောက်ထပ်မှာနေတာပေါ့ဒါမှမဟုတ်ကိုကမြို့လေကောင်မှာ condo တွေနေပေါ့နော် condo ထဲမှာလည်း gym နေပါမယ်ရေကူးကန်နေပါမယ် condo အစ်ကြီးထဲမှာနေနေတယ်ဆိုရင်တော့ဒါdollar 2000ကျော်လောက်ထိကုန်နိုင်တာပေါ့နော်အဲ့ဒါကြောင့်မလို့တယောက်တည်းတီးတန်းနေနေတယ်ဆိုရင်ဒလားစာအင်္ဂလာကကအနည်းဆုံး1200လောက်ကနေပြီးတော့အများဆုံး2400လောက်ထိကုန်နိုင်ပါတယ်โอเคဒါဆိုရင်အင်္ဂလာကပြီးသွားပြီပေါ့နော်နောက်ထပ်ကိုယ့်ရဲ့3စည်းတည်တယ်မှာဒုတိယအများဆုံးဖြစ်တာအစားအသောက်ပေါ့
စားတောက်မှာဆိုရင်လည်းဒါကိုစားတဲ့ပုံစံမှာမူတည်ပြီးတော့ဈေးတွေအမျိုးမျိုးကွာသွားတာပေါ့နော်။ဥပမာကိုကအပြင်မှာခဏခဏစားတဲ့သူလား။ဒါမှမဟုတ်ကိုကအိမ်မှာပဲအမြဲတမ်းချက်စားတဲ့သူလားပေါ့နော်။ဒါမှမဟုတ်ကိုကတစ်ခါတစ်လေလောက်ပဲအပြင်မှာစားတဲ့သူလားပေါ့နော်။အဲ့လိုတွေမှာမူတည်ပြီးတော့ဒါအမျိုးမျိုးကွာသွားတာပေါ့။ရင်ဆုံးကျွန်တော်အစားတောက်ကိုချွေတာတဲ့သူတယောက်အနေနဲ့ကျွန်တော်တွေ့ပြမယ်။ချွေတာတဲ့သူဆိုတာဘယ်လိုပြောရလဲဆိုတော့အများသောအားဖြင့်အိမ်မှာပဲချက်စားတယ်ပေါ့နော်။ဥပမာကျောင်းနေသွားရင်အလုပ်တွေသွားရင်ကိုကကိုအိမ်ကနေထမင်းထုတ်သွားတယ်ပေါ့။ပြီးတော့တပတ်ကိုတစ်ခါလောက်ပဲတငယ်ချင်းတွေနဲ့အပြင်မှာထွက်စားတယ်ပေါ့။အဲ့လိုနေနိုင်တဲ့ဆိုရင်အဲ့ဒီလူတယောက်စာအတွက်တပတ်စာ grocery ဘိုးကဒေါ်လာ90ကနေပြီးတော့ဒေါ်လာ100လောက်ထိကုန်နိုင်ပါတယ်။အဲ့တော့ဒေါ်လာဆိုရင် grocery ဘိုးက200ကနေပြီးတော့400လောက်ထိကုန်နိုင်တာပေါ့။အဲ့ဒါလည်းကိုစားတဲ့စားတောက်ပုံမှာမူတည်ရပါတော့။ဥမာကိုကဈေးပေါ်တာတွေစားနိုင်လား။ဒါမှမဟုတ်ကိုကဈေးကြီးတာတွေပဲစားကျင်တာလားပေါ့။ခုနကပြောသလိုပဲတပတ်ကိုတစ်ခါလောက်ပဲအပြင်မှာတကယ်ချင်းနေနဲ့ထွက်စားမယ်ပေါ့နော်။အဲ့ဒါလည်းကိုစားတဲ့စားတောက်ဆိုင်ပုံမှာမူတည်ပြီးတော့ဈေးကကွာသွားတာပေါ့။ခုကနေဒါနိုင်ငံမှာကအပြင်မှာထွက်စားပြီဆိုရင်အနည်းဆုံးဒေါ်လာ20ကနေပြီးတော့50လောက်ထိကုန်နိုင်တယ်။အဲ့ဒါ tip တွေအခွန်တွေပါပြီးသားပေါ့နော်အဲ့တော့တစ်လကို၄ကလောက်စားပြစ်တယ်ပေါ့အဲ့ဒါဆိုရင်တစ်လကိုဘယ်လောက်ကုန်မလဲဆိုတော့80ကနေပြီးတော့100လောက်ထိကုန်နိုင်တာပေါ့နော်တကယ်လို့ကိုကတပတ်ကိုတစ်ခါထက်မကအပြင်မှာစားရဲဆိုရင်တော့ဒါဒီထက်မကကုန်မှာပေါ့အစားတောက်ပြီးတော့ကျွန်တော်တို့တစ်လအသုံးစရိတ်ထဲမှာတတိယအများဆုံးကဘာလဲဆိုတော့ transportation transportation ဆိုတာကိုကယထာစီးတာဘတ်စ်ကားစီးတာနောက်တက်ဆီစီးတာပေါ့နော်အဲ့ဒါလေးပါတာပေါ့ကျွန်တော်ကတက်ဆီစီးခဲ့ပါတယ်နောက်ပြီးတော့ကိုကကားတွေဘာတွေဝယ်မယ်ဆိုရင်တော့ဒါ insurance နဲ့စီးပွားတွေပို့ပြီးတော့ကုန်မှာပေါ့နော်ဒီ video ထဲမှာတော့ကျွန်တော် public transport ကုန်ကျစရိတ်ပဲတွေ့ပြပါမယ်ကျွန်တော်တို့ Vancouver မြို့မှာ bus ကားတို့ယထာတို့ကိုလာဘေးနဲ့စီးလို့ရတယ်ကျွန်တော်ဆိုရင်တစ်လသာဝယ်ထားတာပေါ့နော်အဲဆိုရင်တစ်လလုံး unlimited စီးလို့ရတာပေါ့ကျွန်တော်ရဲ့ monthly pass ဆိုရင် $139 ကျတာပေါ့နော်အဲ140ပဲထားပါအဲဆိုရင်ကျွန်တော်140နဲ့တစ်လလုံးအပြင်ကိုကြိုက်တော့ထွက်လို့ရပြီပေါ့တကယ်လို့ကိုက bus ကားယထာအပြင်ကိုတက်စီတွေပါစီးခြင်းလဲဆိုရင်တော့ဒါဒီထက်မကပို့ကုန်မှာပေါ့နော်နောက်ထပ်ကုန်ကျစရိတ်တစ်ခုကဘာလဲဆိုတော့တစ်လဖုန်းပေပေါ့ကိုသုံးတဲ့ဖုန်းကုမ္ပဏီနဲ့ကိုယူတဲ့ data ကိုမှမူတည်ပြီးတော့ဈေးတွေကအမျိုးမျိုးကွာသွားတာပေါ့နော်အဲ့ဒီအတွက်တစ်လကိုဈေးပေါ်ဆုံးဖုန်းပလန် $25 ဒေါ်လာနေပြီးတော့ဒေါ်လာ50 60 80အဲ့လိုပလန်တွေမျိုးစားမျိုးမျိုးရှိပါတယ်ခုလက်ရှိကျွန်တော်သုံးနေတဲ့ပလန်ကတစ်လကိုဒေါ်လာ60ပေးရတယ် data 30 gig ပါတာပေါ့ဒါသူ promotion ချနေတဲ့အချိန်မှာကျွန်တော်ကဝယ်လိုက်လို့ဒီဈေးနဲ့ဒီလောက်ရတာပေါ့နော်နောက်ထပ်ဘာထည့်သွက်လို့ရသေးလဲဆိုရင် entertainment နဲ့ leisure အတွက်ထည့်သွက်လို့ရသေးတယ်အဲ့ဒါဘာလဲဆိုတော့အပြင်လျှောက်သွားမယ်ရုပ်ရှင်ကြည့်မယ်ခီးထွက်မယ်ပေါ့နော်အဲ့ဒီအတွက်လည်းထည့်စဉ်းစားဖို့လိုပါတယ်အဲ့ဒီအတွက်ကျွန်တော်တစ်လကိုဒေါ်လာ90လောက်ဖယ်ထားလိုက်တယ်ပေါ့နော်အများဆုံးဘယ်လောက်လဲတော့ကျွန်တော်တွေ့မပြတော့ဘူးဘာလို့လဲဆိုတော့ဒါတစ်ယောက်နဲ့တစ်ယောက်သုံးတဲ့ပုံစံမျိုးကမတူကြဘူးလေနောက်တစ်ခုထည့်ပြီးစဉ်းစားရမှာ shopping ပေါ့ကိုကဒီတိုင်းအဝတ်တွေကိုတစ်ခုနဲ့နေလို့မရအောင်လေအချိန်တိုင်းဝတ်စားသည့်တွေဝယ်ရမယ် uniform တွေဝယ်ရမယ် shoe ဖနက်တွေဝယ်ရမယ်အုပ်ထုပ်တွေဝယ်ရမယ်လက်အိတ်တွေဝယ်ရမယ်ဒီနိုင်ငံကလည်းအေးတဲ့နိုင်ငံဆိုတော့အဝတ်စားတွေကလည်းပို့ပြီးတော့လိုအပ်တာပေါ့အဲ့ဒီ shopping အတွက်လည်းကျွန်တော်အနည်းဆုံးတစ်လ50လောက်ဖယ်ထားလိုက်မယ်ဒီ category မှာလည်းကျွန်တော်အများဆုံးဘယ်လောက်ကုန်လဲဆိုတာမပြောတော့ဘူးဘာလို့လဲဆိုတော့တစ်ယောက်နဲ့တစ်ယောက်နဲ့ shopping ထွက်တဲ့ပုံစံမျိုးကမတူကြဘူးလေတချို့ကြလည်း branded တွေမှာဝတ်ချင်တဲ့အကောင်စားတွေမှာဝတ်ချင်တဲ့သူတွေဆိုရင်လည်းဒါပို့ပြီးတော့ကုန်မှာပေါ့ okay ဒါဆိုရင်တစ်လအသုံးစရိတ်ဘယ်လောက်ရှိလဲဆိုတာတွက်လို့ရတယ်အခုတွက်ပြမဲ့ဟာကအနည်းဆုံးတစ်လစုစုပေါင်းကုန်ကျစရိတ်ကိုတွက်ပြမှာနော်အဲ့မှာဆိုရင်ဒါသူများနဲ့ share ပြီးတော့နေရမယ့်အိမ်လာကားကိုပြောတာနော်အဲ့ဒါတစ်လကို900ပေးရမယ်နောက်တစ်ခုက grocery ပေါ့အဲ့ဒါတစ်ပတ်ကိုဒေါ်လာ50ဘူးလောက်ပဲဈေးဝယ်မယ်ဆိုရင်တစ်လကိုဒေါ်လာ100လောက်ကုန်မယ်အန်ပြီးတော့အပြင်ထွက်စားတာပေါ့နော်တစ်ပတ်ကိုတစ်ခါလောက်ပဲတာမန် restaurant လောက်မှာစားမယ်ဆိုရင်အနည်းဆုံးဒေါ်လာ20လောက်တော့ကုန်မယ်အဲ့ဒါတစ်ပတ်ကိုတစ်ခေါက်စားမယ်ဆိုရင်တစ်လကို4ခေါက်စားမှာပေါ့အဲ့ဆိုရင်အပြင်မှာထွက်စားတဲ့တစ်လကုန်ကျစရိတ်က80လောက်ရှိမယ်တွဲရတာပို့ပြီးတော့လွယ်သွားအောင်ကျွန်တော်80စားကျွန်တော်100လို့ရေးလိုက်မယ်ကိုကိုကိုနည်းနည်းပို့ကျွေးလိုက်ပေါ့နော်အဲ့နောက်တစ်ခုက public transport ပေါ့ကျွန်တော်လိုပဲလာဘေးနဲ့စီးမယ်ဆိုရင်တစ်လကိုဒေါ်လာ140လောက်ကုန်ပါတယ်နောက်တစ်ခုကတော့ဖုန်းပေးပေါ့နော်အဲ့ဒါဈေးပေါ်ဆုံးက $25ဒါပေမဲ့ $25ဆိုရင် data သိပ်မပါအောင်အဲ့ဒါကြတော့အခုခေတ်ကြီးမှာသိပ်အဆင်မပြေဘူးအဲ့ကြောင့်ကျွန်တော်ဖုန်းပေးမှာကျွန်တော် $25အစားပို့ပြီးတော့လက်တွေ့ကျတယ်ပေါ့နော်ပို့ပြီးတော့ reasonable ဖြစ်တဲ့ဒေါ်လာကိုဒေါ်လာ50နဲ့ကျွန်တော်တွက်လိုက်မယ်နောက်ကျန်တဲ့နှစ်ခုက entertainment နဲ့ shopping နဲ့အဲ့ဒါကဒေါ်လာကို50ပေါ့နော်ဒါဆိုရင်စုစုပေါင်းထွက်လာပြီအဲ့တော့ Vancouver မြို့မှာလူတစ်ယောက်စားအတွက် trader ပြီးနေမယ်ဆိုရင်ဒေါ်လာကိုကုန်ကျစရိတ်ကဒေါ်လာ1290ကျနိုင်ပါတယ်။ဒါကျွန်တော်ခြွေတာတဲ့လူတစ်ယောက်ရဲ့ပုံစံနဲ့တွက်ပြတာပါ။ဒါမှမဟုတ်ကိုကဒီထက်မကသုံးကျင်နေဆိုရင်တော့ဒါဒေါ်လာကိုဒေါ်လာ2000လည်းဖြစ်နိုင်တယ်။ဒေါ်လာ3000လည်းဖြစ်နိုင်ပါတယ်။ဒါ2023ခုနှစ်ရဲ့ကုန်ကျစရိတ်ပေါ့နော်။ကျွန်တော်ကနေဒါကိုစားရောက်တုန်းက2015လောက်ကဆိုရင်တော့ဒေါ်လာကို1000အောက်နဲ့နေနိုင်တာပေါ့။ဟုတ်ကဲ့ဒါဆိုရင်ကနေဒါနိုင်ငံမှာအကြမ်းများဖြင့်လူတစ်ယောက်ရဲ့ဒေါ်လာအသုံးစရိတ်ဘယ်လောက်ကုန်ကျတယ်လဲဆိုတာသဘောပေါက်မယ်လို့ယူဆပါတယ်။တကယ်လို့ကိုကမြို့ကြီးတွေမှာမဟုတ်ဘဲနဲ့နယ်မြို့တွေပေါ့နော်နိုင်ငံရဲ့အတွင်းပိုင်းတွေမှာနေမယ်ဆိုရင်တော့ဒါအင်္ဂါကတွေကဒီလောက်တော့မပေးရဘူးပေါ့ဒါကတော့ Vancouver မြို့ကိုအခြေခံပြီးတော့တွက်ထားတဲ့ကုန်ကျစရိတ်ပေါ့နော်တကယ်လို့ကိုကတိုရန်တိုမှာဆိုရင်လည်းအသုံးစရိတ်ကဒီလောက်ပါပဲ
ဒီလိုမှမဟုတ်ဘဲနဲ့ကိုနေတဲ့မြို့ကနိုင်ငံရဲ့အတွင်းပိုင်းမှာတို့ပြီးတော့နယ်မြို့တွေမှာဆိုရင်တော့အင်္ဂလာကတော့နည်းနည်းတက်တာသွားမှာပေါ့နော်ဒါပေမဲ့တခြားအသုံးစရိတ်တွေကတော့တူတူလောက်ပါပဲအဓိကကတော့အင်္ဂလာကပဲဘာလို့လဲဆိုတော့အင်္ဂလာကကိုယ့်ရဲ့အသုံးစရိတ်ထဲမှာသူက percentage အများကြီးပါတယ်လေအင်္ဂလာကအတက်ကြောက်မှမူတည်ပြီးတော့ကိုယ့်ရဲ့အသုံးစရိတ်ကအပြောင်းလဲဖြစ်သွားတာပေါ့နောက်လဲကျွန်တော်ကြုံရင်ကြုံသလိုဒီနိုင်ငံနဲ့ပတ်သက်တဲ့အကြောင်းလေးတွေကို knowledge sharing လုပ်ပေးပါအောင်မယ်အခုတော့ဒီလောက်ပဲနော်